โอเคปรมาสงอปัวลิงก์ကိုနှိပ်ပြီးတော့ဒီ blog spot တော့ကိုလည်းဝင်လို့ရတယ်ပြီးလို့ရှိရင်ကိုကြိုက်တဲ့အရာတွေကိုဒီမှာရိုက်ရှာလို့ရတယ်ဒါတွေအားလုံးကကျွန်တော်ရဲ့အကြံဉာဏ်တွေနဲ့ကျွန်တော်ဖန်တီးထားတာဖြစ်တဲ့အကြောင်းအကုန်လုံးအဆင်ပြေဖို့မျှော်လင့်ပါတယ်ဥပမာကျွန်တော်တို့လိုချင်တဲ့ software ဒါကတော့ logic logic ဆိုလို့ရှိရင်လည်း app အတွက်ဒီမှာ logic ကြာလာမယ်အဲ့တော့မှ install ပြုလို့ပုံ internet တော့လွယ်လွယ်လေး install ပြုလို့နိုင်တယ်ဆိုတဲ့အကြောင်းရေးထားတယ်ပြီးရင်ဒီမှာ software လိုချင်တယ်ဆိုလို့ရှိရင်ဒီနေရာကိုနှိပ်လိုက်မယ်နောက်ထပ်လည်းအလိုပဲဥပမာဟို RA7 လိုချင်တယ်ဆိုလို့ရှိရင်လည်းဒီမှာ RA7 RA7 မှာကြာလာပြီ although in impeachment RA7 ဟုတ်ရအဲ့လိုပဲ RA7 လိုချင်တယ်ဆိုလို့ရှိရင်လည်း RA7 အသုံးပြုပုံဒီဘွားပြင်ရမှာ software လိုချင်တယ်ဆိုရင်ဒီမှာအောက်ကောင်နှိပ်လိုက် how to install ဆိုတဲ့ဟာမှာ install ပြုလို့ပုံဗီဒီယိုတွေ့ရမယ်နော်မှာ download နှိပ်လိုက်လို့ရှိရင်ကျွန်တော်တို့မှာစပြီးသူ down နေလိမ့်မယ်ဟုတ်ကျွန်တော်လွယ်လွယ်လေးပဲကျွန်တော်တို့လိုချင်တာတွေအားလုံးကိုဒီမှာရိုက်ရှာလို့ရတယ်ဥပမာ fs studio ဆိုလို့ရှိရင်လည်း flpstudio flstudio ဒီမှာ fs studio ပေါ်လာပြီအော်ကိုလိုချင်တာတွေအားလုံးဒီ search box မှာကျွန်တော်ရှိရလိုချင်တဲ့ software တွေအားလုံးဒီ search box မှာရိုက်ပြီးတော့ကိုလိုချင်တာတွေအကုန်လုံးကို download ရတယ်အဲ့တော့ software ရယူရင် download ရှိရတော့အကုန်လုံးဒီမှာရှိတယ်ပြီးလို့ရှိရင် h/version ဒီမှာတွေဆိုလို့ရှိရင်ဒီမှာ h/version အကုန်လုံးပဲဒီမှာကိုကြိုက်တဲ့ဟာတွေကိုရိုက်ပြီးတော့ software တွေကို download ရယူနိုင်တယ် simple တွေဆိုလို့ရှိရင်ဒီမှာ simple တွေအများကြီးရှိတယ်နောက်တစ်ခါဒီမှာ drone ဟို mix ဟိုဥပမာ mixing အတွက်ဆိုလို့ရှိရင် mixing mixing အတွက်ဆိုရင်ကျွန်တော်ဘာ software တွေသုံးရမယ်ဆိုတာအကုန်လုံးဒီမှာကျွန်တော်ရဲ့ဟိုအတိုင်းဒီမှာပေါ်လာပြီဒါဆိုလို့ရှိရင်ကျွန်တော်အသုံးပြုနေတဲ့ mixing software တွေ mixing plugin တွေအကုန်လုံးဒီမှာပေါ်လာပြီဒီမှာ mixing plugin တွေ mixing software effect filter t-rest အလိုပဲ master ဆိုလို့ရှိရင်လည်း mastering အတွက်အကုန်လုံးဒီမှာပေါ်လာမယ်နောက်ထပ်ကျွန်တော်ဒီမှာအစ်စ်ထပ်လုပ်ပေးထားတာအော်ကျွန်တော်တို့က mixing အတွက် drum mixing လုပ်ချင်တယ်ဆိုလို့ရှိရင် drum drum လို့ရလိုက်။ဒါပါတော့ drum ဆိုလို့ရှိရင်ဒီမှာ drum drum နဲ့ bass နဲ့ဟို audio data တွေကြာလာမယ်။အဲ့မှာကျွန်တော်တို့ကြိုက်တဲ့ audio track တွေကိုကျွန်တော်တို့ download ယူပြီးတော့ဟိုကို project ထဲမှာကို mix လုပ်နိုင်မယ်။အဲ့တော့ဟိုအဲ့တော့ဒီမှာအစမ်းအောင်မှဖွင့်ကြည့်အဲ့တော့ drum နဲ့ bass နဲ့ပြီးလို့ရှိရင်ဒီ drum မှာကျွန်တော် kit ကိုဘာမိုက်နဲ့ဖမ်းရတယ် kit drum ပြီး snare ဘော်ဒွန် kit ဟို kit drum mic 2တွေ tone 1 2 3တွေကျွန်တော် overhead တွေဘာနဲ့ဖမ်းရတယ်ဆိုတာကိုလည်းဒီမှာတစ်ခါတည်းရေးပေးထားတယ်ပြီးလို့ရှိရင်အဲ့ drum mixing tutorial တွေလည်းပါမယ်ဒီမှာ download လုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာ download ရယူရနှိပ်ပါဆိုတော့နှိပ်လိုက်အဲ့ဒါဆိုရင်ဒီ drum data တွေကိုကျွန်တော်ဘယ်သူမှမဆို download လုပ်နိုင်မယ်အဲ့လိုပဲ software audio data အကုန်လုံးကိုကျွန်တော်တို့ဒီမှာ download နိုင်တယ်ပြီးရင် project down ကျင်တဲ့လူတွေအတွက်ဒီမှာဟို project ကျွန်တော်3ခုတော့လုပ်ထားပေးတယ်ဒီမှာမြန်မာသချင်း3ဘုတ်တော့ဒီမှာကျွန်တော်မှာ project လေးရှိရအဲ့ project တွေကို download ကျင်နေဆိုရင်ဒီအောက်က link လေးတွေကိုနှိပ်ပါ link လေးတွေကိုနှိပ်ပြီးတော့ project တွေကို download ရယူနိုင်တယ်ပြီးရင်ကိုယ့်ရဲ့ FS Studio software မှာဖွင့်နိုင်တယ်အဲ့တော့ကျွန်တော်ရှိမှာ software လိုချင်နေဆိုလို့ရှိရင်ကျွန်တော်ကလည်းအချိန်ပြည့်အားလာမဟုတ်ဘူးအဲ့တော့ကိုယ်ကြိုက်တဲ့ software ကိုဒီ link ထဲမှာဝင်ဒီ blog ထဲမှာဝင်ရေးအဲ့ဆိုလို့ရှိရင်ဟိုလိုချင်တဲ့ software တွေမှန်တယ်များအကုန်လုံးမှာကြာလာမယ်ဒီတိုင်းရှာကျင်လဲရတယ်ဒီတိုင်းရှာကျင်လဲရတယ်ဘာ software တွေရှိနိုင်မလဲဒီမှာအကုန်လုံးရှိရဲဥမာဟိုကုမ္ပဏီနာမည်နဲ့ရိုက်လို့ရှိရင်ပိုကောင်းတယ် HFER ကုမ္ပဏီကထုတ်ထားတဲ့ဟာတွေလိုချင်လို့ရှိရင်ဒီမှာ HFER ဆိုပြီးကုမ္ပဏီနာမည်ရိုက်လိုက်အဲဆိုလို့ရှိရင်ဒီမှာ HFER ကုမ္ပဏီကထုတ်ထားတဲ့ဟို BSD plugin တွေဟို software တွေအကုန်ရမယ်ဒီမှာအဲဒီဟို Alphoto တို့ Dimension Expander OTD HFER Serum okay ဟိုမှာအစုံ7 structure ပြာဟာ IZOTOBE I ဆိုလို့ကျွန်တော်ရေးတယ်မှာအဲဆိုရင်ဒီမှာ I ပြီး ZOTOBE I ဆိုတို့လို့ရလိုက်အဲဆိုရင် I ဆိုတို့ကုမ္ပဏီကဟိုထုတ်ပေးထားတဲ့ software တွေအားလုံးဒီမှာကျွန်တော်ရှိရနေ download ရယူနိုင်မယ် mastering အတွက်ကော mixing အတွက်ကော editing အတွက်ကောအဲ့လိုပဲ FS Studio လို့လိုမျိုးဟို image line ဆိုလို့ရှိရင် I ပြီး MAGE အဲ့ဒါဆိုလို့ရှိရင်လည်းဒါ image line ကုမ္ပဏီကထုတ်ထားတဲ့ software တချို့ပေါ်လာတယ်အဲ့တော့ဒီဒ
ီဟိုဒီ blog မှာအကုန်ရတယ်ကျွန်တော်ပေးနိုင်တဲ့များအားလုံးကဒီမှာပဲရှိနေတာပါကျွန်တော်ရှေ့က link ကို down ဆရာလည်းမလို့ကျွန်တော်ရှေ့ကဟိုပြန်ပေးတာကိုလည်းစောင့်နေဆရာမလို့ကိုလိုချင်တဲ့ software ကိုဒီမှာဝင်ပြီးတော့ download ယူဖို့အတွက်ရိုက်လိုက်ရုံပါပဲဒီမှာ home နဲ့ home ကနေပြီးတော့ကိုယ့်ကကိုကြိုက်တဲ့ဟာကို easy ရှာခြင်းနဲ့ solution နဲ့ရှာကြည့်လို့ရတယ်အဲ့တော့ blogspot.com မှာကြိုးစားပါတယ် okay နောက်ဆုံးတစ်ခုကျွန်တော်ပြောချင်တာကဒီမှာကျွန်တော်ရဲ့ facebook page မှာလူပေါင်းစုံဝင် comment တွေရှိတယ်သူတို့အဆင်ပြေတာမပြေတာတွေအဲ့ဒီမှာတချို့မိခွန်းတွေကဟိုတချို့လူတွေကလုတ်တက်တယ်တချို့ပြန်ဖြေတက်တယ်ဒါပေမဲ့အဲ့အရာတွေကိုပြန်ဖြေသွားဖို့လဲကျွန်တော်တိုက်တွန်းနေမှာလဲဥပမာဒီအကိုလိုမျိုး okay ဒီမှာတယောက်ကရေးထားတယ်သူတို့ download လုပ်လို့ရှိရင်တဲ့ဒီလိုမျိုးပေါ်နေတယ်တဲ့အဲ့တော့ဒီကိုတုခဆိုတဲ့တယောက်ကတော့ computer နဲ့ download လုပ်ကြည့်ပါဆိုပြီးပြန်ပြီးအကြံပေးထားတယ်ခင်ဗျာအဲ့တော့ကိုတုခကိုလည်းကျေးဇူးတင်ပါတယ်နော်ဟိုဘာလို့ဆိုဒါဆိုရင်တော်တော်များများလုတ်တက်ပါတယ်ဒီလိုမျိုးလေးဟိုတယောက်အဆင်ပြေတာကိုပြန်ရေးပြလိုက်လို့ရှိရင်လဲဘာမှရှက်စရာလည်းမလိုဘူးဘာမှဟိုဖြစ်စရာလည်းမလိုဘူးအဲ့တော့ကိုတုခကိုလည်းကျေးဇူးတင်တယ်ကျန်တဲ့လူတွေကိုလည်းကျွန်တော်အဲ့လိုမျိုးလုတ်စေခြင်းနဲ့ခင်ဗျာဟောနောက်ကိုတီးတဲ့လောက်ကိုတခြားလူအဆင်ပြေတာကိုပြန်ပြီးတော့ share သွားပေးစေခြင်းနဲ့နော်နောက်ထပ်လေကိုတုခအပြင်နောက်ထပ်တယောက်လည်းရှိသေးတယ်မျိုးမင်းအောင်ကိုမျိုးမင်းအောင်လည်းသူလည်းအဲ့လိုမျိုးတခြားတယောက် software install တဲ့ video တွေကျွန်တော်တင်တဲ့ခါမှာတချို့တွေက install ရတာအဆင်မပြေဘူးဆိုရင်ဓာတ်ပုံတွေရိုက်ပြီးပြန်ပို့တယ်အဲ့ကြောင့်လည်းဒီကိုလည်းပြန်ဖြေပေးတယ်ခင်ဗျအဲ့ကိုမျိုးမင်းအောင်လည်းကျေးဇူးတင်တယ်နော်အကုန်လုံးအဲ့လိုပဲသွားမှာပဲအလုံးအဲ့လိုကိုတီးတဲ့ဟာကိုတယောက်အဆင်မပြေဘူးဆိုရင်အဲ့လိုပြန် share သွားပေးဖို့လည်းကျွန်တော်တိုက်တွန်းနေပါတယ်နော်ဟိုအဆင်ပြေတာမပြေတာအလုံးအဲ့လိုတိုင်ပင်နဲ့သွားလို့ရအောင်လို့ကျွန်တော်လည်း blogspot တွေလည်းဆောက်ပေးထားတယ်အလုံး blogspot ထဲမှာလည်း software တွေဝင် download ရပါတယ်ခင်ဗျာကိုတီးတာတွေမတီးတာတွေအလုံးကိုလည်း comment တွေမှာအဲ့လိုမျိုးတယောက်နဲ့တယောက် share သွားပေးခြင်းနဲ့ကူညီလို့ရပါတယ်လို့ပြောနေတယ်အလုံးကျေးဇူးတင်ပါတယ် bye bye